မင်္ဂလာပါဒီနေ့မှာဖရာရဲ့ကြွယ်ကာမှုကိုအားကိုပါစိတ်ချပါဆိုတဲ့အကြောင်းအရာနဲ့ကျွန်တော်အားပေးခြင်းနဲ့အဓိကတော့ကျွန်တော်စာလံ34ကိုကျွန်တော်အနေနဲ့ဒီဖတ်ကြားပြီးတော့ကျွန်တော်ခွန်အားယူဖို့ဖြစ်ပါတယ်ဖရာလိုတော်တိုင်းနားလည်နိုင်ဖို့ဖရာလိုတော်တိုင်းလိုက်ရှောက်နိုင်ဖို့ကျွန်တော်အနေနဲ့ဆုတောင်းရအောင်ကောင်းကင်ဘုံနဲ့ရှိတော်မူသောမေတ္တာရောရှင်ဖာဒီနေ့တွင်ကိုရောရှင်ကျွန်တော်ကိုအသက်ရှင်ခွင့်ပေးပြီးကျွန်တော်အားကြည့်ရှုစောင့်ရှောက်ကာကွယ်တော်ကြောင့်ယေရှုတင်ပါ၏။စာလံ34ကိုဖတ်ခြင်းအဖြစ်ကျွန်တော်လောက၌အသက်အန္တရာယ်ပင်ချိန်ချောက်ခြင်းခံရတော်လဲကိုရောရှင်ကိုယုံကြည်အားကိုခြင်းအဖြစ်လုံခြုံမှုကိုရရှိနိုင်သောသားများသမီးများဖြစ်စေတော်မူပါ။ခရစ်တော်၏နာမတော်ဖြင့်ကျွန်တော်အချိန်တိုင်းများကိုရောရှင်လက်ထက်၌ဆက်ကပ်အနန္တဆုတောင်းပါ၏ဖာ။အာမင်။စာလံ34အငယ်1နှင့်ငါဒီခတ်သိမ်းသောကာလတို့၌ထာဝရဘုရားကိုကောင်းချီးပေးမိကျေးဇူးတော်ကိုအစင်မပြတ်မြွတ်ဆိုမိငါဝိညာဉ်တည်းထာဝရဘုရားကိုအမိပြု၍ဝါကြောချင်းကိုပြုမိနှိမ်ချလျက်ရှိသောသူတို့သည်ကြားသိ၍ဝမ်းမြောက်ကြပါစေသောဟာလေလုယာကျွန်တော်အနေနဲ့ဘုရားကိုကောင်းချီးပေးဖို့ဘုရားအပေါ်မှာကျေးဇူးတင်ဖို့ဖရားရဲ့ကျေးဇူးတော်ကိုအမြဲချီးမွမ်းဖို့အရေးကြီးတယ်။ဘာကြောင့်လဲဆိုတော့ဤကဲ့သို့ပြုလုပ်ချအားဖြင့်ဒီမှာပါပြောလဲဆိုတော့ခွန်အားနည်းတဲ့လူဟာတိပါခွန်အားနည်းတဲ့လူဟာတိပါစေ။အော်ဒီလိုလားဖရားကိုယုံကြည်အားကိုလို့ဒီကင်ဆာယောဂါပျောက်နိုင်ပါလားဖရားကိုယုံကြည်အားကိုလို့ဒီ financial crisis ငွေရေးကြီးအခက်အခဲကနေဖရားကလွတ်မြောက်နိုင်ပါလားဖရားကိုယုံကြည်အားကိုလို့ဒီသားသမီးအခက်အခဲကနေဖရားကအောင်မြင်ချင်းပေးနိုင်ပါလားစသည့်အဖြစ်ကျွန်တော်တို့ရဲ့ချင်းမွန်ချင်းကျွန်တော်တို့ရဲ့တက်တေခံချင်းအဖြစ်ကြားနာတဲ့တော့ခွန်အားနေတဲ့လူတွေပြသနာကြုံတဲ့လူတွေအနေနဲ့ကျွန်တော်တို့ရဲ့တက်တေခံချင်းကျွန်တော်တို့ရဲ့အခြေစုတော့ချင်းမွန်ချင်းကိုကြားပြီးတော့သူတို့အနေနဲ့လက်ခွန်အားရရှိပြီးတော့ဖရာကိုယုံကြည်အားကိုးနိုင်မယ်ဆိုတာတွေးရပါတယ်အငယ်ငါကနေဖတ်ရအောင်ထာဝရဘုရားကိုမျှော်ကြည့်လို့အလင်းကိုရကြလိမ့်မည်မျက်နှာရှက်ကြောက်ခြင်းနဲ့ကင်းလွတ်ကြလိမ့်မည်ဤစင်းရဲသောသူ၏အဟုတ်ခြင်းတန်ကိုထာဝရဘုရားသည်နားထောင်၍ခတ်သိမ်းသောစင်းရဲထဲကကယ်လွတ်တော်မူ၏ကျွန်တော်ဒုက္ခအခက်ခဲရတဲ့အခါမှာနော်ဘာပြောလဲဆိုဘုရားကိုမျှော်ကြည့်ပါဘုရားကိုကူညီတောင်းပါစင်းရဲဒုက္ခကနေဘုရားကသင်ကိုကယ်လွတ်မယ်တခါတလေကျွန်တော်တို့အနေနဲ့ဆင်းရဲရောက်တယ်ဒုက္ခရောက်တယ်အပြဒနာရောက်တဲ့ခါမှာငါဦးလေးဘယ်သူစီမှာတော်ရမလဲငါမိတ်ဆွေဘယ်သူစီမှာတော်ရမလဲမဟုတ်ရင်ဘယ်တထေးစီမှာအကူအညီတောင်းရမလဲဆိုပြီးတော့ကျွန်တော်လူကိုကြည့်တယ်ဒါပေမဲ့ဆာလံဆဲအနေနဲ့ဗာပြောလဲဆိုတော့ဆင်းရဲဒုက္ခရောက်တဲ့ခါမှာအခက်ခဲရောက်တဲ့ခါမှာဖျားကိုမျောကြည့်ပါဖရားအနေနဲ့အလင်းပေးပြီးတော့တင့်ကိုကာကွယ်မယ်ဆိုပြီးတော့ဂတိပေးတာအင်မတန်မှချုံမြိန်တဲ့ဂတိဖြစ်ပါတယ်။အငယ်ခုနှစ်မှာထာဝရဘုရားကိုကြောက်ရွံ့သောသူတို့ပတ်လည်၌ကောင်းကင်တမန်တို့တွေတတ်ချ၍ကယ်လွတ်တတ်၏။နော်ဖရားကိုကြောက်ရွံ့တဲ့လူတွေရဲ့ဘေးပတ်လည်မှာတတ်ချက်ဖရားဟာတတ်ချပြီးတော့ကွယ်ကာတယ်။တခါတလေလူတွေကအိမ်ခန်းထဲမှာတောင်မကြောက်တချို့လူငယ်တွေခုခေတ်လူငယ်တွေတော့အသက်ကတော့မနှဲချင်းနေပြီတယောက်တည်းမအိပ်ရဲကျွန်တော်တို့များမှာပြရလူတွေအာရှလူတွေအဖြူတွေကြတော့မွေးဒါနဲ့ချက်ချင်းနော်အမိဘနဲ့မအိပ်ရဘူးတတ်တအိပ်ရတယ်ကျွန်တော်ခုခေတ်မှာအာရှသားတွေများမှာပြသားကြတော့နော်အာခုနှစ်တန်းလဲအဖေမင်းနဲ့အိပ်တုံးပဲဆယ်တန်းလဲအိပ်တုံးပဲနော်တခါတလေခေါ်လိုက်ရောက်တာလဲအိပ်တုံးပဲမိမတွေယောက်ျားတွေယူမှပဲခွဲအိပ်မှာဘာကြောင့်လဲကြောက်လို့တချို့အိမ်ထောင်တောင်ကြပြီနော်အာဘယ်လိုကလေးသုံးလေးယောက်ရှိပြီယောက်ျားမရှိတယောက်တည်းမအိပ်ရဘူးသူများကိုခေါ်အိပ်ရဒါပေမဲ့ဒီနေ့ဝမ်းသာစရာကောင်းတာဟာကျွန်တော်ဖယားကိုယုံကြည်တယ်ဖယားကိုအားကိုတယ်ဆုတောင်းတယ်ဆိုရင်ကျွန်တော်ယုံကြည်တော့သူရဲ့ဘေးပတ်လည်မှာဖယားအနေနဲ့ဒီကောင်းကင်တမန်မှန်ကွယ်ကာဆောင်လျှောက်စေတယ်တနေ့ကျတော့ဒေါ်တန်ဆိုတဲ့မြို့မှာနော် Prophet Elisha ဆိုတာရှိတယ်Syria ဘယင်အနေနဲ့ဗာပြောလဲဆိုတော့မင်းသူစစ်ဘိုလ်ချုပ်တွေအလုံးခေါ်ပြီးတော့မင်းတို့ငါ့ကိုတစ္ဆာဖောက်တဲ့လူတွေရှိတယ်အဲ့အတွက်ကြောင့်တစ္ဆာဖောက်တဲ့လူဘယ်သူလဲငါ့ကိုပြောပြကြပါဒါနဲ့ဘိုလ်ချုပ်ကြီးတယောက်ပြောတယ်နော်ရှင်ဘယင်ကြီးအဲ့လိုမဟုတ်ဘူး
Israel time be ma, no? Prophet Elisha so da shi de de. Shinbayin ye eight khan te ma pyo re saka dang tu ja de tu ti de. Era chang chana ro tu ro myo go tai de ka ma Israel de ya chana ro go shang shang thut dwa ra. Ha da soin ba pe phe phe da soin prophet Elisha go phan lai. Amen be de. Amen be de ka ma sire tat ji a nen ne le myin tat sin tat a long twa pi do. Song san lai de ka ma Elisha prophet a do tan myo te ma shi de. Da ne Syria dia dot tan myo go wine de dot tan myo a le jao do da ga pait tha de. Da ne mo lin de ka ma di Elisha prophet ye di a se khan lou byo de ka let thao ji lai do Syria sitat ga do tan myo long wine tha de bian ne a chi che wine tha da tui ya de. Ji ya ro ro dot tan myo a di de o lo myo phit lai ba ba jao le so ro wine tha de sitat go tui ya jao de ko ro belo lo mle chano ro ro te ya chi ye te ya ro ma be yan tu de la wine pi ro la tat pi ro ma te yin taung ma no ngat pi ro te ma be ma jao ne nga ro phe ma shi de lu de ya di serious sit tat the mya te de ko ro ho lo la ho da bo da ne Elisha prophet su taung lai de ko ro chano let thao yong ji chin to do ne ni de tu myet si ko phwen pe ba lo su taung lai de Amen. ပြောလိုက်တာနဲ့ကြည်လိုက်တဲ့ခါမှာ serious စစ်တပ်ရဲ့နောက်မှာဣသရေလလူမျိုးတွေကိုကာကွယ်တဲ့ဖခင်ရဲ့ကောင်းကင်တမန်တွေကပိုများနေတာတွေ့ရတယ်။ဒါနဲ့ဘယ်လိုလုပ်လဲဆိုတော့ Elisha prophet ကဆုတောင်းလိုက်တယ်ဆုတောင်းလိုက်တဲ့ခါဒီ serious စစ်သားအလုံးကိုမျက်စိကန်းစေပါမျက်စိကန်းစေ။ဒါနဲ့အေးနင်တို့ရှာတဲ့ prophet Elisha ကိုငါပြမယ်ဆိုပြီးတော့သူတို့ကိုဒီခေါ်တယ် Kobido Shamari Miu, Shamari Miu Gukodore, Shamari Miu Yau de Kama, the Miu Te Alo Yau de Kam, yes, Miesi Guro, the Set Daddy Miesi Puemba, Zuro, Yandu Sebo Cho de Boji de Bomuji de Alo, Miesi Puem, Biro, Yandu Yet Mioma Yau Neja. Adishema Shimbia. ကိုရောဒီလူတွေကိုတတ်ရမလားမတတ်နဲ့ထမင်းကျွေးလိုက်ကျွန်တော်ပြောချင်တာဗာလဲဆိုဒီနေရာမှာဖခင်အနေနဲ့ကျွန်တော်တို့ကိုကျွန်တော်တို့ကိုကာကွယ်တဲ့ကောင်းကင်တမန်တပါးတပါးစီကိုပေးတဲ့အတွက်ကြောင့်ကျွန်တော်တို့ဘယ်နေရာမှာအန်ဒီရှိပေမဲ့ကြောက်စရာကောင်းပေမဲ့စုအမြဲတောင်းနေဆိုဒီကောင်းကင်တမန်ဟာကျွန်တော်တို့ကိုအမြဲကာကွယ်ဆောင်လျှောက်တယ်ဆိုတာတွေ့ရပါတယ် အငယ်ရှစ်မှာထာဝရဖရာသည်ကောင်းမြတ်တော်မူအကြောင်းကိုမြည်ဆန်း၍တိမကြလောကိုရောကိုခိုလုံတော်သူတွေမင်္ဂလာရှိဖရာကောင်းမြတ်တယ်ဆိုတာမြည်ဆန်းပါနော်ပြီးတော့ဖရာကိုခိုလုံတဲ့လူတွေမင်္ဂလာရှိတယ်တခါတလေကျွန်တော်တို့အခုခေတ်လူငယ်တွေတချို့ကမစားဘူးတဲ့ဟင်းဆိုရင်သူတို့မစားချင်ဘူးမကောင်းဘူးလို့ပဲမှတ်တယ်နော်ဒါနဲ့ တခါတလေကျွန်တော်အိမ်မှာနော်ဇနီးမအားတဲ့ခါမှာဟင်းတွေချက်တယ်လူငယ်တွေကအခုခေတ်မှာမိဘချက်တဲ့ဟင်းတွေတိတ်မကြိုက်ဒါနဲ့မနေ့တော့ကျွန်တော်ချင်မောင်ကျော်ကောင်းကောင်းလေးချက်လိုက်တယ်ကျွန်တော်သားမစားဘူးဒါနဲ့ကျွန်တော်ပြောတယ်မီးပါငါအာမခံနဲ့ချက်ထားတာကောင်းကောင်းချက်ထားတာလို့ပြောတယ်ဒါနဲ့သူမီးလိုက်တယ်မီးလိုက်တဲ့ခါမှာသူစားလို့တော်တော်ကောင်းသွားတော်တော်အများကြီးစား ဟင်းဘယ်လောက်ပဲကောင်းကောင်းကျွန်တော်မြီးမှာပဲကောင်းတာသိတယ်ဒီလိုပဲထာဝရဖရာကောင်းတယ်ထာဝရဖရာတကိုးရှိတယ်ထာဝရဖရာကိုကျွန်တော်ကိုကာကွယ်နိုင်တယ်ဆိုတာကျွန်တော်အနေနဲ့သူ့ရဲ့တကိုးသူ့ရဲ့ဘုံသူ့ရဲ့မေတ္တာကိုကျွန်တော်မြီးဆန်းမှာပဲသိတယ်ဒီလိုမြီးဆန်းတဲ့လူဟာဖရာကောင်းမြတ်အကြောင်းသိရမယ်အဲ့တော့ကြောင့်ကျွန်တော်အနေနဲ့ဖရာရဲ့ကောင်းမြတ်ခြင်းကိုတကယ်မြီးဆန်းပ
ချင်းကိုတကယ်ခံရမယ်ကျွန်တော်ရဲ့ပြဒနာဘယ်လောက်ကြီးကြီးဖယားကတတ်နိုင်တယ်ဆိုတာဖယားကိုယုံကြည်ပါမီးဆန်းပါစမ်းကြည့်ပါဆုတောင်းပါစိန်ခေါ်ပါဖုရားအနေနဲ့တင်တို့ကိုတကယ်တကိုးပြလိမ့်မယ်ဖြစ်ပါတယ်။အငယ်ကိုမှထာဝရဖုရားရဲ့တန့်ရှင်းသူတို့ထာဝရဖုရားကိုကြောက်ရွံ့ကြလော့ကြောက်ရွံ့သောသူတို့၌ဆင်းရဲခြင်းမရှိ啊။အဲ့တော့ကြောင့်ကျွန်တော်အနေနဲ့ဖုရားကိုချစ်တာကောင်းတယ်။ဒါပေမဲ့ဖုရားကိုယိုသေးဖို့ကြောက်ရွံ့ဖို့လည်းလိုအပ်တယ်။ဖုရားကိုယိုသေးတယ်ဖုရားကိုကိုင်းဆိုင်တယ်
ဖယားကိုကြောက်ရွံ့တဲ့လူတွေဖယားအနေနဲ့ဒီကောင်းကြီးပေးပြီးတော့ဆင်းရဲခြင်းမရှိဘူးလို့ပြောတယ်ဖယားမကြောက်တဲ့လူကတော့နော်ကောင်းစားရင်လေတသက်စာလောက်ပဲကောင်းစားမယ်လောကမှာတသက်စာတောင်ကောင်းစားတဲ့လူနဲတယ်ဒါပေမဲ့ဖယားကိုကြောက်ရွံ့တဲ့လူကအမြဲကောင်းစားမယ်ဒီမှာပါပြောလေဆိုတော့ခြင်းတတုတ်ဒီဆင်းရဲ၍ငတ်မွတ်ခြင်းကိုခံရတော့လေထာဝရဘုရားကိုရှာတော်သူတို့၌ကောင်းသောအရာတဆုံတစ်ခုမျှမလိုရခြင်းတဆိုတာဒီတားရဲ့ဘယင်ဖြစ်တယ်ခြင်းတဆိုတာတားကောင်ဖမ်းတဲ့ခါမှာတကောင်တည်းမဖမ်းဘူးနော်အုပ်လိုက်ဖမ်းတဲ့အတွက်ကြောင့်ခြင်းတအနေနဲ့တားကောင်ဖမ်းမယ်ဆိုလွတ်တာမရှိဘူးပြောရမယ်ဆိုရင်ခြင်းတအနေနဲ့ငတ်တာမရှိဒါပေမဲ့တကောင်ထဲနေတဲ့ကြက်သေးတို့အခြားဒီ predator နော်အခြားမုတ်ဆိုးအကောင်တွေကတော့တားကောင်မဖမ်းရဘဲနဲ့ငတ်တာများတယ်ဒါပေမဲ့ခြင်းတကြတော့နှစ်ကောင်သုံးကောင်ဆယ်ကောင်ဝိုင်းပြီးတော့ဖမ်းတဲ့အတွက်ကြောင့်သူဖမ်းတဲ့ကောင်လွတ်တာမရှိငတ်တာမရှိဒါပေမဲ့ခြင်းတတောင်မှငတ်ရင်ဖယားသားသမီးတွေမငတ်သေးဘူးဆိုတော့ဂတိကိုကျွန်တော်ဒီနေရာမှာတွေ့ရတယ်အငယ်တဆယ်နဲ့ဆယ်ရှင်းနဲ့ဆယ်ကိုမှာထာဝရဘုရားဒီကြိုးပဲ့သောစိတ်ရှိသူတို့နဲ့နှလုံးကြေကွဲသောသူတို့ကိုနီးတော်မူ၏နောင်တဆာစိတ်ရှိ၍နှိမ်ချသောသူတို့ကိုကယ်တင်တော်မူ၏ကျွန်တော်အနေနဲ့ဖရာရဲ့ကျေးဇူးတော်ကိုဝမ်းသာပြီးတော့ချီးမွမ်းဖို့အရေးကြီးတယ်။တက်တဲခံဖို့အရေးကြီးသလိုဖရာအနေနဲ့နှိမ်ချတဲ့စိတ်ရှိတာကိုဖရာအလိုအဆုံးဖြစ်တယ်ဆိုတာတွေ့ရ။နှိမ်ချယုံမကပဲကြေကွဲတဲ့စိတ်ရှိတယ်။အာငါအပြတ်ဒီလိုရှိပါလား။အာဖရာပြည့်စုံတယ်ငါဟာတက်အားနဲ့ပါလားဆိုတဲ့ကြေကွဲတဲ့စိတ်နဲ့ဖရာကိုအမြဲချင်းကတ်တယ်လို့ကိုဖရာအားရပြီးတော့ဖရာကောင်းကြီးပေးတယ်ဆိုတာကျွန်တော်နည်းနည်းတွေ့ရတယ်အငယ်ဆက်ကိုမှဖြောင်းမတော်သူတွေများစွာသောဆင်းရဲဒုက္ခခံရတော့လေထာဝရဖရာဒီခတ်သိမ်းသောဒုက္ခဆင်းရဲတဲ့ကကယ်လွတ်တော်မူမည်ကျွန်တော်ဖရာကိုယုံကြည်တာနဲ့စုံစမ်းခြင်းမရှိဘူးမဟုတ်အခက်ခဲမရှိဘူးမဟုတ်ဒုက္ခမဟုတ်မရှိတာမဟုတ်ဒါပေမဲ့ဖရာကိုကြောက်တဲ့လူတွေဟာစင်ရဒုက္ခပဲလောက်ပဲခံခံနောက်ဆုံးကြတော့ဖယားကအမြဲတရိယတယ်ဖယားကအမြဲကွယ်ကတယ်ဖယားကအမြဲသူ့ကိုအောင်မြင်ခြင်းပေးတယ်ဆိုတာတွေ့ရပါတယ်အဲ့တွဲကြောင့်ဒီနေ့မှာကျွန်တော်အနေနဲ့ဖယားရဲ့ကွယ်ကခြင်းဖယားရဲ့ဆောင်မခြင်းဖယားရဲ့เนาะကျွန်တော်တို့ကိုကျွန်တော်အပေါ်မှာလှုပ်နိုင်တဲ့တကူကိုယုံကြည်ပြီးတော့အားကိုးခြင်းအပြင်ဘဝရဲ့စူးခင်းလက်အားလုံးကြော်ဖြတ်ပြီးတော့ပန်းခင်းလက်မှာလျှောက်ပြီးတော့ကိုရော်နဲ့အမြဲဆန်ဆန်းနိုင်ဖို့ရန်တင့်ကိုဖပါဘုရားကောင်းကြီးချပေးပါစေအာမင်